When you know, change, change, can you change? Or da, general, atata, ludiao, atata, lila, elua, shinohan, lucore. Tona, but is a Johan Mohobu, Johanna, shinohan, lucore. Da credoe, tamano, sanabaria, angezo, tamano. Credo, da dons, and mura, sasan, chima, do not say how she did. Or da, general, and all together. Credoa, going about that, Dora Chima, do not sat only where she did. Jerusalem, you, Matamano, lucore, do town at down at she, at the no, she had. Jerusalem, you a diga a jazzo, don't out him, paredu, Johann Suredu. Or to a Nasadoni la Maria, not being the tender emishi, Israel, do I tender emishi at the castle, no payment. The tender emishi is a lani java, no dame dinero or payment or a machido, you know, or Idikuna Seriani, Piazzi, Candiavi, I mean, Pepiazina, eight another wife, eight temple, Mayo, and Pepiali, and with tender emishi. ကာနာမှာအနာငင်းချက်မှာပြည်သူနဲ့အတူပါတယ်။အဲ့ယောဟန်ကအဲ့ယောဟန်ရဲ့အကြောင်းကိုကျွန်တော်ခဏလေးလေ့လာရအောင်။အဲ့တော့ဆရာပါနဲ့ဖပိသားကြံကြက်ဖြစ်တယ်။ခွန်မာယဖပိနော်။ယောဟန်အခန်းကြီး20အခန်းငယ်23။အဲ့ဖပိသားဟာလေဆိုတော့မြန်မြန်လေးပဲဖတ်ကြမယ်နော်။ဒါကျွန်တော်တို့နောက်ပြီးကျွန်တော်ဒီနေ့မနက်မှလေ့လာတဲ့ကြံကြက်ကိုအဲ့တော့ဟိုဟာအိုက်တီမိုသီယာဖပိပါလို့အဲ့တမန်တော်ဝုဒ္
29ကနေ33 Elizabeth မှတ်ထားမယ်နော် Elizabeth ကအဲ့ဒါဖတ်ပေးပါနောက်ပြီးလို့ရှိရင်ဗျာဒိတ်ကျမ်းအခန်းကြီး1အခန်းငယ်6ကနေ71 6ဝင်ဝင်းမေယာဖတ်ပေးပါနော်ဗျာဒိတ်ကျမ်းအခန်းကြီး1အခန်းငယ်6ကနေ71ကိုဝင်ဝင်းမေယာဖတ်ပေးပါပြန်ဗျာဒိတ်ကျမ်းအခန်းကြီး4အခန်းငယ်1နဲ့2ကိုဝေယံဖတ်ပေးပါငါခုဘယ်သူကစမလဲယောဟန်ရှင်ယောဟန်ကကြီး27အငယ်20 20ထိုသူတို့ပေါင်း၌မုတ်နှင့်တင်တို့သည်တန်ရှင်တော်ဝိညာဉ်တော်ကိုခံရကြသောအဲ့တော့ခရစ်တော်ကလီမုတ်ပြီးဝိညာဉ်တော်ကိုခံပါလို့ပြောတယ်အမှယောဟန်ကရှိခဲ့တယ်ဟုတ်နော်ခရစ်တော်ရဲ့တမန်တော်ဖြစ်တဲ့ယောဟန်ရှိခဲ့တယ်နောက်ပြီးရင်တမန်တော်ဝိတ္ထုအခန်းကြီး1ကိုဟောအိုက်ဝင်းတုတ်ကအခန်းကြီး1ကိုဖတ်ရမှာအိုက်တိမောသေပြောတာကျွန်တော်ဘာလဲရှောက်ပြောလဲမသိကိုဝင်းတုတ်ကိုသတိရပါလို့ကိုဝင်းတုတ်ကဟိုကလေအတရက်ကွက်ထဲနေတာလေဂျပန်မှာလေတို့အိမ်ကြီးနားချင်းဆိုလို့တို့၃ယောက်ပဲရှိရဆရာမခင်လေးယူရကျွန်တော်ကကြတော့ဒီမှာအိုက်တိမောသေနဲ့နေတယ်ပြီးရင်ကိုဝင်းတုတ်ဆိုတာရှိရအဲဆိုကျွန်တော်တို့၃ယောက်ကတရက်ကွက်ထဲပေါ့တပူတာလေပေါ့ဒီ၃ယောက်ပဲခဏခဏတွေ့လိုက်စကားပြောလိုက်ပေါ့နော်အားတဲ့အချိန်ဆိုလို့အိုက်ဝင်းတို့ဖြစ်သွားတမန်တော်နှစ်တစ်ကနေလေးကိုအိုက်ဝင်းထုတ်ကဖတ်မှာနော်အိုက်တိမောသေးကဖတ်မယ်ဆက်တမန်တော် what to အခန်းကြီးနှစ်အခန်းငယ်တစ်ကနေပြီးတော့လေအချီပင်တီကုတ်တီပွေးနှစ်ရောက်တော့အခါထိုသူအပေါင်းတို့သည်တညင်တညွတ်တေးဆူရွေ၍နေကြ၏ထိုအခါလေပြင်းမုန်တိုင်းကဲ့သို့သောအသံသည်တခဏချင်းတွင်ကောင်းကင်မှလာ၍ထိုသူတို့နေထိုင်သောအိမ်ကိုဖြစ်လေ၏ထိုခဏချင်းတွင်ကွေးပြားသောရှာတို့သည်မင်းရှာကဲ့သို့ထင်ရှား၍ထိုသူအသီးသီးတို့ပေါ်၌တည်နေကြ၏ထိုသူအပေါင်းတို့သည်လည်းသရှင်သောဝိညာဉ်တော်နှင့်ပြည့်၍ဝိညာဉ်တော်သည်ဟောပြောသောအခွင့်ကိုပေးတော်မူသည့်အတိုင်းအမျိုးမျိုးသောဘာသာစကားအဖြစ်ဟောပြောကြ၏အခုကဗျိုင်းနေကိုသင်္ကန်းစာနှစ်ခုကျွန်တော်သွားလိုက်မယ်အဲ့ဒါဝิญဉေတော်ကိုအကြိမ်ကြိမ်ခံယူခြင်းနဲ့ဝิญဉေတော်ကိုလက်ခံပုံကြီးပေါ့နော်ညီကဲတို့လက်ခံမိနည်းပေါ့နော်အဲ့ဒါခုကျွန်တော်တို့ဘက်ကဘယ်လိုလက်ခံမလဲဆိုတာရှိတယ်ဒါအခုကျတော့အဲ့တော့ဒီမှာယောဟန်ဆိုတာကစောနာလိုအခန်းထဲမှာကြောက်ပြီးသူတို့တွေကပိတ်ပြီးတော့မှပုံနေကြတဲ့အချိန်မှာသခင်ယေရှုကအလဲမှာပေါ်လာပြီးတော့လေမှုတ်ပြီးတော့မှဝิญဉေတော်ကိုခံပါလို့ပြောပြီးသားအခရတောကနောက်တစ်ခါထပ်ဆောင်လိုက်တယ်ဂျေရုဆလင်မြို့မှာကမ္ဘာအလယ်မြို့ဂျေရုဆလင်မြို့ဩဂျေရုဆလင်မြို့ဟီလရီဂျေရုဆလင်မရောက်သေးလားဂျေရုဆလင်မရောက်သေးဘူးเนาะကယ်ရစ်လားမသိရောက်တာเนาะကယ်ရစ်ကလည်းမသွားဖြစ်လိုက်တာကန်ဆယ်ဖြစ်သွားတာလို့လားဟဲ့လားခီးစဉ်ကန်ဆယ်ဖြစ်သွားတာเนาะအရင်ကသွားမလို့လုပ်သေးရလေမရောက်သေးဘူးဆရာမရောက်ဖြစ်သေးဘူးအရင်ကကန်ဆယ်ဖြစ်သွားတာအဲ့တော့အဲ့တော့ဂျေရုဆလင်မြို့မှာသူတို့စောင့်နေတဲ့အချိန်မှာဝိညာဉ်တော်သွန်းလောင်းတယ်
အမလည်းဘသူပါလဲဆိုယောဟန်ပါတယ်ခရစ်တော်ရဲ့တမန်တော်၁၁ပါးလုံးယူဒာစကာရုကတော့မရှိတော့ဘူးနောက်တော့သူတို့အစ်စ်ရွေးကောက်တဲ့မတ်သိပေါ့မတ်သိယက်ပေါ့မတ်သိယက်ကောအဲသူတို့၁၂ပါးလုံးပါပြီခရစ်တော်ရဲ့မေတော်လည်းပါတယ်အမျိုးသမီးကြီးလည်းပါတယ်စုစုပေါင်းဘယ်လောက်ရှိလဲဆိုလို့ရှင်လူ၁၂၀ရှိတယ်အဲ့တော့အဲ့၁၂၀ကစောင့်နေတဲ့အချိန်မှာသူတို့ပါရလဲဆိုရင်ဝိညာဉ်တော်ဗပ္တီဇံကိုရကြတယ်ဟိုခဏလောက်ကျွန်တော်ကိုကြမ်းစာကျွန်တော်ရဲ့အော်ဒီမှာကျွန်တော်ကြည့်တယ်မယ်ဒီပဲကျန်စားတယ်ကျွန်တော်ဖုန်းကဘာလို့ဖြစ်သွားလဲမသိဘူးခဏလေးခဏလေးရရကျွန်တော်လုပ်လိုက်မယ်ကျွန်တော်ဖုန်းကဟန်းသွားလို့တမန်တော်ဝိတုအခန်းကြီး1မှာဆိုလို့ရှိရင်ဘာတွေပါလဲဆိုလို့ရှိရင်ထိုကားတဲ့အခန်းငယ်7မှာယေရုရှလင်မြို့နှင့်ဥပုံနှင့်တနေ့သာကွာ၍သံလွင်အမည်ရှိသောတောင်မှယေရုရှလင်မြို့သို့တမန်တော်တို့သည်ပြန်ကြ၏ခရစ်တော်ကကောင်းဝင်ပေါ်တက်သွားပြီးတော့ဒီနေ့ကတော့တရက်မကြတော့ဘူးလေတနေ့မကြတော့ဘူးဟာလားဒီနေ့ကတော့ကားရည်နဲ့သွားတာ哦ကျွန်တော်တန်လွင်တောင်နဲ့တက်ခဲ့ကြတယ်အဲ့တော့ယေရုရှလင်မြို့သူတမန်တော်တို့ဒီပြန်ကြလေရောက်ကြလေပေတရုယာကုပ်ယောဟန်အမယောဟန်ပါလားနောက်ပြီးအန်ဒရီအန်ဒရူးလေပြီးဖိလစ်နောက်သောမတ်သောမတ်ကဘယ်နိုင်ငံအထိရောက်လဲသူသာသနာပြုလာပြောကြပါအောင်ကျွန်တော်မြန်မာနဲ့အနီးဆုံးရောက်ခဲ့တာသောမတ်ဖြစ်မယ်အိန္ဒိယတတိယောက်လဲဟမ်အိန္ဒိယအိန္ဒိယထိရောက်ခဲ့တယ်နော်သောမတ်ကနော်တချို့ကအီဂျစ်ကိုရောက်တယ်အရေးရရောက်တာပေါ့နော်ဒီတမန်တော်တွေကနောက်ပြီးဘာတော်လမြူပေါ့နော်ဘာတော်လမဲနောက်ပြီးယာကုပ်နောက်တယောက်အဲ့တော့အိုးမဟိုဘက်ကယာကုပ်နဲ့ယောဟန်နေရာညီအကိုဒီယာကုပ်ကကြတော့ဘယ်လိုဆိုအာလဖဲရဲ့သားယာကုပ်ပြီးရင်ရှိမုန်ဇေလုတ်ပေတရုရာလည်းရှိမုန်ဆိုတော့ကွဲအောင်လို့ဇေလော့ဇေလုတ်ဆိုတာလေဇီလော့ဆိုတဲ့အဖွဲ့ရှိတယ်တော်လှန်ရေးအဖွဲ့ပေါ့သူကစိတ်အားပြင်းထန်တာယောမစစ်သားတွေကိုတတ်ရင်တော့တတ်တယ်အရင်တော့ကသူတို့တွေကလေလှုပ်ရှားတဲ့အဖွဲပေါ့ဂိုင်းပေါ့နော်အဲဇီလုတ်ဆိုတာဂျူးတွေထဲမှာရှိတယ်ဒီယောမအောင်မကြိုက်တဲ့အဖွဲအဲဂိုင်းဝင်တယောက်ကိုလည်းခရစ်တော်ကတမန်တော်ရွေးရတာအဲရှိမုန်ဇီလုတ်နော်ရှိမုန်ဇီလုတ်ပြီးလို့ရှိရင်ယာကုပ်ရဲ့ညီယူဒာနော်အဲယူဒာရှိကတော့မဟုတ်တယ်နောက်ထပ်ယူဒာလို့ပြောတာအဲ့တော့တဲနေရသူကအထက်အိမ်အထက်ခန်းကိုတတ်ကြတယ်ထို့သူအပေါင်းတို့ဒီယေရှု၏မေတော်မာရိယာနေစပြီးမိန်းမတို့နဲ့၎င်းညီတော်တို့နဲ့၎င်းညီတော်ဆိုခရစ်တော်ရဲ့ညီတော်တွေလည်းပါနော်ပြီးရင်တညီတညွတ်တဲ့ကျိုးစားပြီးဆူတောင်းပတ္ထနာပြုတယ်အရေးအတွက်က120ရှိတယ်အဲ့တော့ဒါကိုသိဖို့ကျွန်တော်နည်းနည်းပြောပြတာအဲ့တော့ဒီလူတွေကဆူတောင်းရင်းကနေ10ရက်ကြာတယ်ဆူတောင်းတာအမမတ်တိကိုယူရတဲ့အကြောင်းလာတယ်ဗောနော်နောက်ထပ်လူတယောက်ပေါ့မတ်တိကိုယူရဲဆိုတဲ့အကြောင်းလာတယ်အော်အမဘာယူဒရှ်ကာရုကတည်သွားတာဒီကျမ်းစာပညာရှင်တွေသမိုင်းပညာရှင်တွေပြန်ပြောတဲ့အရာရှိတယ်ကျမ်းစာတစ်ချက်မှာသူကကျိုးတက်ပြီးတည်တယ်ပြောတယ်နောက်ကျမ်းစာတစ်ချက်က1ပေါက်ပြီးတည်တယ်ပြောတယ်အဲ့တော့အဲ့တော့လို့ခေါ်လဲသူကကျိုးဆွဲချတော့ပြုတ်ကျပြီးတော့ဘိုက်ကအချွန်နဲ့တီးပြီးဝမ်းပေါက်ပြီးသေသွားတာပေါ့အဲ့တော့အဲ့ဒါကိုဒါပေမဲ့လေတကယ်ဒီသမိုင်းနေပေါ့နော်သူတို့ဂျူးတွေကသမိုင်းနေမှာတချို့ကပြန်လာတော့အဲ့ကျိုးဆွဲရဆိုတဲ့နေရာမှာတော့မာနက်ကတော့သူ့ကိုလေဘင်းညှစ်တယ်လို့ပုံစံပြောတာတဘာဝလုံမော supernatural ပြောတာပေါ့ဒါကတော့ကျွန်တော်ကျန်းစာရဲ့မှာပါတော့မသိဘူးမာနက်ကသူ့ရဲ့အဲ့လိုပေါ့နော်တဘာဝလုံမော strangle လုပ်လိုက်တာပေါ့နော်ဒီလိုမြှောက်ပြီးတော့မှဘိုက်ကိုဖွင့်ပလိုက်တယ်လို့တော့ပြောတာပေါ့နော်သူကသူရဲ့ခန္ဓာကိုယ်ကမာနလက်ထဲအထိရောက်သွားတဲ့ပုံစံပေါ့ယောဘကိုခန္ဓာကိုယ်ဘုရားကမာနလက်ထဲအပ်ခဲ့တယ်ဒါပေမဲ့ဘာလို့လို့မရအောင်လဲသူ့အသက်ကိုမကြည့်ခိုင်းဘူးနော်ယူဒရှ်ကာရုကျတော့အသက်ပါပါသွားတဲ့သဘောအမှရှိတာပေါ့နော်အဲ့တော့ဘာပဲပြောပေါ့နော်အဲယူဒရှ်ကာရုအကြောင်းပါတယ်အဲ့နေရာမှာငါတို့တယောက်ကိုရွေးမယ်ဆိုပြီးသူကမဲခွဲတယ်ဟိုမဲခွဲတာမဟုတ်ပါဘူးမဲနိုင်တယ်နော်စာရေးတန်ချတာမဲနိုင်တာမဲခွဲရဆိုဗုတ်တင်လုပ်တဲ့ချိန်မှာဆိုလို့မဲနိုင်တယ်အမဘလူရဲဆိုမတ်တီကိုရွေးတယ်အဲ့တော့စုစုပေါင်းလူ120သူတို့ကစောင့်နေတဲ့အချိန်မှာပင်နေကုတ်တွေနေဝิญဉ်တော်သုံးလောင်းပြန်ကြည့်အောင်ယောဟန်20မှာယောဟန်ဒီဝิญဉ်တော်ကိုရပြီးသားဖြစ်တယ်အဲ့တော့နောက်တစ်ခါဘာလုပ်ပြန်တာလဲသုံးလောင်းပြန်တာအဲ့သုံးလောင်းလိုက်တဲ့အချိန်မှာသူကအမျိုးမျိုးသောဘာသာစကားပြောပြီးတော့တရားဟောတယ်လူ3000ကျောင်းလဲတယ်ဘုရားရှင်သူ့အသုံးပြုတယ်တကူနဲ့ပြည့်တယ်အဲ့တော့တမန်တော်ဝိတုအခန်းကြီး3လဲရောက်လဲရောက်တော့အဲ့ပေတရုနဲ့ယောဟန်ကနမိတ်လက္ခဏာလုပ်တယ်ခြေစွန့်တဲ့သူတယောက်ကိုလမ်းထားလျှောက်စေတယ်။ဘာသာရေးခေါင်းဆောင်တွေကသူတို့တအားမုန်းတယ်အဲ့နမိတ်လက္ခဏာဖြစ်တဲ့အခါမှာအားမုန်းတဲ့အတွက်ကြောင့်အခန်းကြီး၄မှာလည်းရောက်လေရောက်ကောဗိမ္မာန်တော်မူတွေရောယေဘရောဟိတ်တွေရောဇတုကဲတွေရောဇတုကဲဆိုတာသူကဘယ်လိုခေါ်လဲအဲ့လိုဗိမ္မာန်တော်မှာတော်တော်လေးနေရာရတာတဲ့အာနာလည်းရှိတယ်ဟီရုံးနဲ့လည်းသူကတဲ့တယ်။အော်သူတို့အဲ့ဒါပေါ့အဲ့တော့သူတို့ကလာပြီးတော့မှဒီအဲ့လိုမျိုးမလုပ်ရဘူးဆိုတဲ့အကြောင်းကိုသူတို့ချင်းချောက်တယ်ပြန်လွတ်လိုက်တယ်ချင်းချောက်ပြီးလွတ်လိုက်တာကိုမကြင်တတ်တော့သူတို့ကဆုတောင်းတယ်။နော်အခန်းကြီးလေးမှာဆုတောင်းတယ်။သူတို့ရဲ့ချင်းချောက်ခြင်းကိုမှတ်ပါ။နော်လောကီမင်းနဲ့စာလံနှစ်ကိုသူကိုးကားပြီးဆုတောင်းတယ်။ကျွန်တော်တို့ယုံကြည်သူတွေအဲ့လိုစာလံနှစ်ကိုကိုးကားပြီးဆုတောင်းတဲ့အချိန်ကြီးရှိတယ်။အ
အဲ့ဒါမှဘာစုတောင်းလဲဆိုလို့ရှိရင်ထိုသူညာတို့ဒီကြားလေတဏီတညွတ်တဲ့ဘုရားသခင်ထံတို့အတန်ကိုလွှင့်လျက်အတန်ကိုလွှင့်ပြီးစုတောင်းတာရှိတယ်နော်အတန်ကိုတိုးတိုးလေးပဲတောင်းရတဲ့ကိစ္စတခုရှိသလိုအတန်လွှင့်ပြီးတောင်းရတယ်အဲ့ဒါမှတ်ထားနော်ခရိယန်စုတောင်းနေရအမျိုးမျိုးရှိတယ်နော်တချို့ကအတန်တိုးမှအတန်ကျရင်စုတောင်းရင်အတန်ကျရင်မကြိုက်ဘူးမဟုတ်ဘူးအတန်လွှင့်ပြီးတောင်းရတဲ့အချင်းရှိတယ်တချို့ကလည်းအဲဘကျရင်အဲ့ဒါတော့နေနေတော့တမျိုးတော့တမျိုးပဲအဲ့ဖျားတော့ဆရာထသနာကောင်းပါစူတောင်းမယ်ဆိုရင်လည်းတလန်းလုံးကြောက်အောင်တောင်းတဲ့လူရှိတယ်။ဟုတ်ရှိပါလေ။အဲ့တော့ဒီမှာတော့ဝိညာဉ်တော်အလိုအားဖြင့်တော့အတန်ကိုလွှင့်ပြီးတော့တောင်းတယ်။အဲ့တော့အတန်ကိုလွှင့်ပြီးတော့မှသူတို့စူတောင်းတယ်။ဘာတွေစူတောင်းလဲဆိုရင်အစိုးရတော်မူသောအရှင်နဲ့ဖျားရှင်ဝယ်အစိုးရတယ်လို့ဆိုတော့ပြ။ကိုရောဒီကောင်းကင်မြေကြီးသမုတ်တရားမှာစပြီးထိုအရာရှိသမျှကိုဖန်ဆင်းတဲ့ဖျားသခင်ဖြစ်တယ်။လူမျိုးတို့ဒီအဘဲကြောင့်ယုံရင်ခတ်ပြုကြသည်။အဲ့ဒါစာလံနှစ်ကိုပြန်ပြီးအမိန့်ကျင်ကြတာသူတို့။အော်ပြန်ပြောတာပါနော်။ဘဲကြောင့်ယုံရင်ဆရာဘပြောရမလားကြမ်းကြမ်းနဲ့ဆူတောင်းရတယ်ဆိုတော့သူတို့အဲ့ဒါကိုဆူတောင်းလာသူတို့ဒီအဘဲကြောင့်အချင်းကြီးကြံစီကြတယ်လေနော်ဟိုလောကီရှင်ဘီရင်တို့ကလည်းထပြီးမူးမတ်အရာရှိလို့ဒီထာဝရဘုရားနဲ့ခရစ်တော်ကိုရံပတ်ပြုပြီးစီးဝေးကြတယ်ခရစ်တော်ကိုလည်းသူတို့ကရံပတ်ပြုခဲ့တယ်အခုကျွန်တော်တို့လည်းရံပတ်ပြုတယ်ပေါ့အဲ့ဒါကိုသူတို့ဆူတောင်းပြီးတော့အခန်းငယ်29မှာသူတို့ရဲ့ချင်းချောက်ခြင်းကိုမှတ်တော်မူပါတဲ့အဲ့တော့သူတို့ရဲ့ချင်းချောက်ခြင်းကိုဘုရားရှင်မှတ်ဖို့နံပါတ်1ဆူတောင်းနံပါတ်2ကအနာငြင်းခြင်းဖြစ်ဖို့သူတို့မှုတော်သာဒီနေ့ကျိုးဆရာကြီးပြောတာအနာငင်းခြင်းမလို့ပါမဟုတ်ဘူးကနဦးအပင်တော့အနာငင်းခြင်းဖြစ်ဖို့ဆုတောင်းတာလေအနာငင်းဖို့လက်တော်ဆန့်ဖို့ဒီကျွန်တော်တို့သာသနာနဲ့အတူကိုရောအနာငင်းဖို့ကိုရောလက်တော်ဆန့်ပါ Prophetic Revolution Ministry ပေါ်မှာကိုရောလက်တော်ကိုဆန့်ပါကျွန်တော်ရန်ကုန်မြို့မှာလက်တော်ကိုဆန့်ပါကျိုင်းတို့မြို့မှာလက်တော်ကိုဆန့်ပါထိုကီယိုမြို့မှာလက်တော်ကိုဆန့်ပါဒါကိုသဘောတူပြီးဆုတောင်းတဲ့လူတွေလိုအပ်တယ်ကျွန်တော်ပြောရမယ်နော်အသင်းတော်ဆိုတာဘာသာရေးအစည်းအဝေးမဟုတ်ဘူးကျွန်တော်သဘောတူပြီးဆုတောင်းဖို့လိုတယ်အနာရောဂါငြိမ်းရေးခြင်းကလက်တော်ကိုဆန့်ပါတော့တန်ရှင်တော့သားတော်ယေရှု၏နာမဖြင့်နမိတ်လက္ခဏာအံ့ဖွယ်တော်အမှုတော်ဖြစ်စေပါဒီနေ့တချို့ခရိယန်ဆရာတွေကအဲ့ဒါကိုစန့်ကျင်ပြီးဟောနေကြတယ်နမိတ်လက္ခဏာတွေအဲ့ဒါတွေကမလိုအပ်ဘူးတွေပါတယ်ကျွန်တော်ပြောပြခြင်းတယ်အဲ့ဒါဒီကျမ်းစာနဲ့စန့်ကျင်မှာဖြစ်နေတယ်ဟောကျမ်းစာဘာကိုဆုတောင်းလဲဆိုနမိတ်လက္ခဏာဖြစ်ဖို့ဆုတောင်းတယ်ဆရာဘပြောသူပဲကျွန်တော်တို့ကနမိတ်လက္ခဏာကိုမကူးကွယ်ပါဘူးယေရှုကိုပြညွှန်ဖို့ပဲကိုယ့်ကိုပြဖို့လည်းမဟုတ်ဘူးဒါပေမဲ့ဘာလဲနမိတ်လက္ခဏာဖြစ်စေဖို့ဆုတောင်းတယ်အံ့ဖွယ်တော်မှုတော်ဖြစ်စေတော်မူခြင်းတွင်ကိုရောကြီးကျွန်တော်ဒီနှုတ်ကပတ်တရားတော်ရဲရင်စွာဟောပြောပြီးအကြောင်းဘုန်းနဲ့ရဲရင်ချင်းကိုလည်းတောင်းတယ်အဲ့လိုဆုတောင်းပတနာပြုပြီးတဲ့အချိန်မှာဖတ်ပါအောင်ဘသူဖတ်မှာလဲအခုကြမ်းကြက်ကဘသူလဲ့လဲသမန်တော်ဒီအဲလစ်ဇဘက်ဟုတ်တယ်ဖတ်ပါအောင်အဲလိုင်းမကောင်းဘောအဲလစ်ဇဘက်လိုင်းမကောင်းခဲရစ်ပြောင်းဖတ်ပေးပါလားအဲလစ်ဇဘက်စိတ်မရှိနဲ့နော်အဲ့ဒါဆိုကိုကောင်းကြီးပေးကြပါအမဟုတ်တယ်ကောင်းပြတာနော်သူငွေကြီးရောကောင်းကြီးတွေရဖို့မြင်များအဲ့ကြမှာသူ wifi တွေပါတယ်တက်ပြီးတော့ line ကောင်းကောင်းနဲ့တက်နိုင်ဖို့အိုကေရစ်ဖတ်ပေးပါအောင်အဲ့ဆိုတမနော်ခန်းကြီးလေးအငယ်29ကနေပြီးတော့33ထိဆက်ပါမယ်မစ္စတာကိုအိုတော်ရပြယခုခါထိုတို့ဤချင်းချောက်ချင်းကိုမှတ်တော်မူပါအနာရောဂါငြိမ်းစေခြင်းကလက်တော်ကိုဆန့်တော်မူ၏သက်ရှင်သောသားတော်ယေရှု၏နာမတော်အားဖြင့်နမိတ်လက္ခဏာအံ့ဖွယ်သောအမှုတို့ကိုဖြစ်စေတော်မူခြင်းတွင်ကိုရောဤကျွန်တို့သည်နှုတ်ကပတ်တရားတော်ကိုရဲရဲစွာဟောပြောပါဗာမိအကြောင်းကဲမတနာတော်မူပါဟုဆုတောင်းကြ၏ထိုတို့ဆုတောင်းပတ္ထနာပြုပြီးမှဆုဝေတော်အရက်သည်တုံလုံး၍ထိုသူအပေါင်းတို့ဒီတက်ရှင်သောဝိညာဉ်တော်နှင့်ဖြစ်သဖြင့်ဘုရားသခင်၏နှုတ်ကပတ်တရားတော်ကိုရဲရဲစွာဟောပြောကြ၏။ယုံကြည်သောသူအပေါင်းတို့သည်စိတ်နှလုံးတညီတညွတ်တည်းရှိကြ၍အဘယ်သူမျှမိမိဥစ္စာသုံးစုံတစ်ခုကိုငါဥစ္စာဟု၍မဆိုဘဲလျက်ရှိသမျှသောဥစ္စာတို့ကိုဆက်ဆံသဖြင့်သုံးဆောင်ကြ၏။သခင်ယေရှုထားမြောက်တော်မူခြင်းအကြောင်းကိုတမန်တော်တို့သည်ကြီးသောတကိုးနှင့်တတ်သိခံ၍ထိုသူအပေါင်းတို့သည်ကြီးသောယေရှုတော်နှင့်ပြည့်စုံကြ၏။အော်ဒေးလီယာနော့စ်ရဲ့ဗီဒီယိုရှိဘူးတယ်မလားဒေးလီယာနော့စ်ဆိုတာဗီရိုဖိုင်ပဲဖြစ်တော့ကလေခြေထောက်မတန်တာသူကကားတိုက်သွားတာကားအက်ဆီဒန့်ဖြစ်ပြီး22နှစ်ခွဲရှိပြီးအောက်ပိုင်းသေသွားတာသူကလမ်းလည်းမလျှောက်နိုင်တော့ဘူးသူအောက်ရဲ့ဒီခန္ဓာကိုယ်ရဲ့ sensation တွေဒီဘယ်လိုခေါ်လဲအာဟိုထိလို့ထိမှန်းမသိဘူးပူလို့ပူမှန်းမသိဘူးပေါ့ sensory ပါထိတာပေါ့ motor ပဲမဟုတ်ဘူး motor ဆိုတာဘာလို့လဲဆိုတော့ကျွန်တော်ရဲ့ဘယ်လိုခေါ်လဲအုံနောက်ကိုဝင်တာမဟုတ်အုံနောက်ကထွက်တာ motor အုံနောက်ကထွက်တယ်ဆိုတာကျွန်တော်ပြောပြမယ်နော်လက်ကိုလက်သီးဆုပ်ဆိုပြီးအုံနောက်ကခိုင်းလိုက်တယ်ကျွန်တော်လက်ကဆုပ်တယ်။နော်အဲ့ဒါဒါအုံနောက်ကထွက်ဒါပေမဲ့
အပူတွေဘာတွေထိတာကြတော့အုံနောက်ကိုသွားတာသတင်းပို့တာ sensory လို့ခေါ်တယ် sensory ရောမော်တာရောသူကထိသွားတာအဲ့တော့သူ့ကိုထိလို့ထိမှန်းလည်းမသိဘူးလမ်းလည်းမလျှောက်နိုင်ဘူးနင်းနေတော့မဟုတ်22နှစ်ခွဲရှိပြီဒါပေမဲ့အမေရိကန်ပြည်ထောင်စုမှာကျွန်တော်အဲ့တုန်းကလေအဲ့ revival ကိုကျွန်တော်တအားကြည့်တယ်တလား2010ဝန်းကျင်ရပါတော့တော့တေချာမမှတ်မိတော့ဘူးအော်အဲ့တုန်းကအဲ့ဒါအင်္ဂလန်နိုင်ငံ English လူမျိုးအဲ့တုန်းကသူကအဲ့ဆရာလေးလူမျိုးနော်28 28လောက်အရွယ်ပေါ့နော်လူငယ်ပေါ့နော်လူမျိုးလူငယ်ပဲရှိသေးတယ်အဲ့ဆရာကိုအဲ့ဆရာကကြတော့သူငငယ်တော့လူငယ်တော့သူနည်းနည်းအပျော်ပါကြိုက်တယ်ပေါ့နော်အဲ့လိုပေါ့လူငယ် style မဲနေတာပေါ့ဒါပေမဲ့သူ့အသက်တာပြောင်းလဲသွားပြီးတော့တရားဟောချက်တပုတ်ကိုသူကအိမ်မှာ CD နဲ့ဖွင့်ပြီးနားထောင်ပြီးသူပြောင်းလဲသွားပြီးဆက်ကတ်တဲ့အချိန်မှာဝဉဉော်နဲ့ပြည်ပြီးနောက်ပိုင်းအမှုတော်ထဲမှာခေါ်တာအဲ့တော့သူနားထောင်တဲ့တရားဟောဆရာသူ့မိဘတွေနဲ့လည်းရင်းနှီးတယ်အမေရိကန်တရားဟောဆရာသူ့မိဘတွေသဘောကျတဲ့ဆရာ John K. Patrick လို့ခေါ်တယ်အဲ့တော့အဲ့ဆရာ Nathan Morris ကနောက်ပိုင်းအမှုတော်ဆောင်တော့အော်ဥရောပတိုက်တွေ sorry အာဖရိကတိုက်တွေအိန္ဒိယတွေအာဖရိကမှာလည်းဖျားအရန်သုံးတယ်နတ်ဆူရိလည်းတွတ်တယ်လူတွေအများကြီးပြောင်းလဲတယ်အဲ့ဒါနဲ့သူ့ရဲ့ဆရာပေါ့နော်ဟိုဂျွန်ကေဘတ်ထရစ်ပေါ့အရင်ကတော့မရင်းနှီးသေးဘူးပေါ့ဒါပေမဲ့ဟောအတူအားဖြင့်ဒီလိုဖြစ်တယ်ဆိုတာကြားလဲကြားဝမ်းသာပြီးအမေရိကမှာနှစ်ရက်တရားဟောပေးဖို့ဖိတ်လိုက်တာအဲ့နှစ်ရက်ကနေနူးထားမှုဖြစ်သွားတာဘယ်နှစ်နှစ်လည်းမသိကြာသွားတာဇက်တိုက်ပဲအဲ့ဆရာဦးဆောင်တာအဲ့တော့အမအနာရောဂါငြိမ်းချင်းတွေအများကြီးဖြစ်တော့အဲ့ဒေးလီယာနော့စ်တို့လင်မယားနှစ်ယောက်ကလူလင်မယားနှစ်ယောက်ကအဟွာလေဟွာလာတယ်ဗာခေါ်လဲအဲ့ဘီရီဗိုင်ဘယ်ကိုလာတယ်လာလဲလာအောင်တကယ်အနာငိမ့်သွားတာလမ်းထားလျှောက်တာကျွန်တော်အဲ့ဗီဒီယိုကိုကျွန်တော်ပြမယ်နော်ခဏလေးကျွန်တော်ပြမယ်ဒီညမှာအာကျွန်တော်တို့က real ဖြစ်နေဖို့လိုတယ်အဲ့တော့နေသူလမ်းထားလျှောက်သွားတယ်ဒါပေမဲ့ကြွက်သားသိမ့်မတန်သေးဘူးစတော့လျှောက်နေပြီ तू ဘာလို့အဲ့ဆရာလက်တင်လိုက်တာနဲ့ तू အော်လာပါဆိုတော့ तू ခြေောက်ကိုကင်တာ तू ပထမဆုံးချိန် तू စသည်ဒီလည်းဒီလည်းဒီလမ်းထားလျှောက်တယ်တန်တော့မတန်သေးဘူးအကူနဲ့လျှောက်ရတယ်အဲ့ဒီနမိတ်လက္ခဏာဖြစ်လဲဖြစ်ပြီးတော့ तू အိမ်လဲပြန်လဲပြန်အောင် तू အိမ်နဲ့အဝေးကြီးလीနော်အိမ်ပြန်လဲပြန်လဲပြန်အောင်မြို့တွေဘယ်လိုကွာလဲတော့မသိဘူးနော်အဲ့သူ့အိမ်ရောက်လဲရောက်ကော तू အိမ်မှာလဲအဲ့လိုပဲအမျိုးတွေပေါ့နော် तू မိဘတွေရောအမျိုးတွေကအများကြီးလာစောင့်ပြီးကြိုပေးတာဝမ်းသာပြီးတော့ तू အိမ်ကြီးနားချင်းနေအဲ့တော့ဒီအမျိုးသမီးက22နှစ်ခွဲလုံးလမ်းမလျှောက်ဘူးဆိုတာလူတိုင်းကသိတယ်အဲ့ဒီမှာအရန်ဝမ်းသာတယ်နောက်တော့တလားလောက်ကြာတဲ့အချိန်မှာတလားလားတလားခွဲလားမသိဘူးကြာတဲ့အချိန်မှာ तू ကအဲ့ကြတော့တာမန်လူလိုကျွန်တော်တို့လမ်းလျှောက်သွားပြီအဲ့ချိန်မှာတစ်ခါပြန်ပြီးတော့အဲ့ဆရာနေတမောရစ်ရဲ့ပွဲကိုပြန်သွားပြီးသူတက်တည်ခံတယ်နော်အဲ့တော့အဲ့ဒါကိုတကယ်စစ်မှန်တဲ့နမိတ်လက္ခဏာလို့ခေါ်တယ်အချို့တွေကလေဒီနေ့လေတကယ်အနာမငြိမ်းမင်းနဲ့တက်တည်ခံခိုင်းတဲ့ဆရာတွေကလည်းရှိတယ်ယုံကြည်ခြင်းနဲ့ပြောဆိုပြီးဟိုကလည်းတကယ်အနာမငြိမ်းမင်းနဲ့ပြောရတဲ့ဟာတွေရှိတယ်အဲ့ဒါကိုကျွန်တော်အားမပေးဘူးဆရာမကက်သရင်ခူးမင်းဆိုပါလဲဆိုဆရာဝန်တွေပါထားပြီးတေချာဆက်တာအနာငိမ့်တာတေချာမှသက်သေခံနိုင်တယ်။အော်ကျွန်တော်တို့အော်ဒီဟာကိုကျွန်တော်နည်းနည်းလေးကျွန်တော်ပြချင်တယ်။ဒီလီယာနော့သူထောက်ဝင်ကြွားကြည့်ပြီးသားပြီ။အာဟိုပြောပြနေတာစီသူလို့ပါတော့အကုန်ဖာငါကြပါဘူးမဆိုဒီကလူငယ်တွေနော်။ဟာဝဉဉရာတွေဒီ Facebook ကနေလေတခါလေးမလူလားအပ်တဲ့ဟာတွေသူများရန်ဖြစ်တဲ့ဟာတွေဟိုပေါ်တော်လုံးတဲ့ဟာတွေပဲကြီးတာမျိုးမဟုတ်ပဲနဲ့။အဘရပါလဲဆိုတကယ်နမိတ်လက္ခဏာအံ့ဖွယ်သောအမှုတွေကြည့်ကြပါတကယ်ကောင်းတဲ့ဟာတွေအများကြီးရှိတယ်ကို focus လုပ်တဲ့ဟာကိုကို empower လုပ်တယ်ကိုတကိုးပေးတယ်ကျွန်တော်တို့ကျွန်တော်တသက်မှာဆိုအများကြီးကျွန်တော်ကြည့်ခဲ့တယ်အဲ့ဒါလေးဝင်ကျွန်တော်လှုပ်ရှားတဲ့အရာလေးကြည့်လဲကြည့်နေတော့မယ်ခဏလေးနော်ဒီလီယာ not k k n o a ကျွန်တော် youtube ကနေပြပါเนี่ยสั่งงาชิ้นเนี่ยลาจ้าวันตาเลยจ้องตาเลยยงจีชิ้นเนี่ยจ้องตัดจ้าวันตาเลยเนาะตะแกโหจ้องซี้ไอ้เนี่ยนี่สาโกยงจีชิ้นเนี่ยตัดจ้าI could feel sensation before but I couldn't feel actual Our hands on her legs she had no feeling in her legs No no what's happened เนี่ยล่ะ Oh god something is taking place right now Bobby la No Bobby I could feel sensation before but I couldn't feel actual feeling This dear sister has nerve damage and the Lord is restoring the sensation in her legs keep worshiping come on အောင်ကြောတိသွားလေစီလို့ထင်အောင်ကြအခုစပြီးပြီးတော့
မခနိုင်သေးဘူးကြွက်သားသိမ့်မတန်သေးဘူးဒါနဲ့သူစယူထားဖို့ပြောတာအဘိနာသူ့အမျိုးသားနော်ဒီဘက်ကအာကပ်ပလီဆရာဒီဒီနေတာမော်ရစ်ကအခုဒီငိုထားမှုဥဆောင်နေဆရာလူငယ်လေးဒါသူ့ရဲ့ဝิญဉ်ဖခင်မော်ဆရာဂျွန်ကေပောက်ထွက်ကရှယ်အင်းကြီးအဖြူနဲ့ဆရာအဲ့ဒါဖဝิญဉ်ဖခင်ကိုလည်းသူ့ကိုဖိတ်ပြီးတော့ဒီလိုမျိုးไอ้ prison worship ကိုဥဆောင်တဲ့ဆရာမကကျွန်တော်အကြိုက်ဆုံးနဲ့မှာပါတယ်လီဒီယာစတန်လီမဲရိုလို့ခေါ်တယ်သူကအကြမ်းကိုဝင်ရှင်တော်ဆန်းစစ်ဖြစ်တာဒီအချိန်မှာပဲ music နဲ့ဘုရားကိုချီးမွမ်းတင်တယ်ဗာလဲဆိုတော့အဲ့အတိုင်းသူသွားတာလီရီယာစတန်လေးကဟိုအိမ်ကြီးအနီးနဲ့နော်သူကြီးပုတ်မကြည့်တော့ဘူး။ဒါလေးသူကကြီးပုတ်ကြည့်ပြီးသူကလည်းဆိုတာ I'm telling you right now. ဘာပြောရမလဲဆိုလို့ရှိရင်အိမ်ကြီးမှာသူကခဏလေးနော်အိမ်ကြီးမှာသူကအဲ့လိုမျိုးပေါ့ဆလန်းလျှောက်ပြီးသူအိမ်ပြန်သွားတယ်ပေါ့နော်။အိမ်ပြန်သွားတဲ့ဟာကိုကျွန်တော်ပြမယ်နော်။ဒီနောက်သတင်းပတ်အနေငယ်ကြားရဟာ3ပတ်လား1လလား1လခွဲလားဆိုကျွန်တော်ကပြမယ်သူအယံမိသားစုတွေကစောင့်နေဟာပြမယ်ခဏလေးဟုတ်ဟုတ်အမဒါရပြီအမဒါနည်းနည်းဟိုကပြတယ်โอเคမြင်ရပြီလား2010အောက်တိုဘာ27ရက်Jersey Street Buffalo West Side. အော်ဒါနယူးယောက်ကထင်တာပဲ။နယူးယောက်တို့နယူးဂျာစီဘက်ကထင်တယ်ကျွန်တော်ကြည့်ကြအောင်။အသူရမိပါတယ်သူတို့စောင့်နေတာအဲ့တော့အနာငိမ့်ပြီးကြားလို့ပေါ့အိမ်ပြန်လာမယ်ဆို။သူကလူနီတွေလားမသိဘူးနော်။ဟောသူသူနေဆိုတာ native american တွေလားတော့မသိဘူးသူတို့ပုံစံကြည့်ရလို့နောက်တစ်ခေါက်ပြန်သွားတတိခန္ဓာပြမယ်နော်ဆရာ Okay Okay here Okay here Okay ရပြီ Okay ဟုတ်ပြီဟုတ်ပြီဟုတ်ပြီမြင်ရပြီလားမသိဘူး
ရပါပြီ။အဲဒါခါတတိခံမှုနောက်တစ်မျိုးတော့မျိုးတွေအမေရိကန်မှာပတ်ပြီးလောက်တာလေ။နောက်တစ်နေရာမှာတတိခံမှုရောက်လာတယ်။ကျွန်တော်တို့အဲ့တော့ဆလောင်းခက်ကိုအင်တာနက်ခက်မဟုတ်ဘူးဆလောင်းကနေကျွန်တော်ကြည့်ကြတယ်Seen the video. The video, my dear Buja. Now that's a great pleasure. So, welcome in. Sister Delia. Sister Delia, not cool. I don't know. We are new down. Sister Delia, a nice American style တလားအဲ့လိုဟူးလို့ဟောတာကျွန်တော်တို့မြန်မာတွေမှာတော့တချို့တွေကမကြိုက်ဘူးလို့ဟောရတယ်လားအတန်သေးတန်ကြောင်ထင်တာမဟုတ်ဒါသူတို့ရဲ့ယဉ်ကျေးမှု culture အဲ့တော့ကျွန်တော်အချိန်ကလည်းသွားနေပြီဆိုတော့ကျွန်တော်ဆက်ပြီးတော့မှကျွန်တော်ပြောမယ်အဲ့တော့သူတို့ကဒီလိုအနာငိမ့်မှုတွေနမိတ်လက္ခဏာဖြစ်ဖို့တွေဆူတောင်းတယ်ထို့သူဆူတောင်းပတ္တနာပြုပြီးမှဆူရဲ့အရက်ကတုံလှုပ်ပြီးတော့ထို့သူအပေါင်းတို့ကတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ပြီးနှုတ်ကပတ်တရားတော်ဟောအရင်းဆိုတာဟောတယ်သူစာနာပါလဲဆိုတော့အခန်းငယ်33မှာသမန်တော်တို့ဒီကြီးသောတကိုးနဲ့တတ်သိခံရရဲ့ကြီးသောတကိုး great power သမန်တော်ဝတ္ထုနှစ်မှာဝိညာဉ်တော်ပြေဝတော့ကသူက power တကိုးကိုရတယ်သမန်တော်ဝတ္ထုလေးမှာကျတော့အဲ့အရက်ကတုံလှုပ်သွားတယ်အဲ့ကျွန်တော်ဆီယမတ်ခေတီတို့နဲ့အမှုတော်ဆောင်တော့ကတခါကျွန်တော်ကြုံမှုတယ်ဟိုးဟိုတာချီလေးမှာလည်းတခါကြုံမှုတယ်ချို့နေရကျွန်တော်တို့လို့အမှုတော်ဆောင်မျိုးဝိညာဉ်သွန်းလောင်းတဲ့အချိန်မှာဒီလိုကျွန်တော်ရှိတဲ့နေရာတွေကလှုပ်သွားတာအဲ့တော့အဲ့အရာတွေကလှုပ်ပြီးတော့ဘာဖြစ်လဲဆိုရင်ဝိညာဉ်တော်နဲ့ပြည့်တဲ့အခါမှာဒီတစ်ခါပြည့်တာဒီ great power ခံရတယ်ဒီ great power လဲရလဲရလဲရဩဘာတွေဖြစ်သွားသလဲအရင်တစ်ခါ power ဖြစ်တော့ခြေအောက်မတန်တဲ့သူတယောက်လမ်းထလျှောက်တယ်အခု great power ရလဲရဩပေသူတို့ရဲ့အရေးငယ်ထီးတဲ့လူတိုင်းကအနာငြိမ်းလာတယ်ဘာပြောရသလားအဲသူတို့ရဲ့ဒီဗိသိက်ချင်းအစင်စင်ကိုကျွန်တော်ပြောပြတာအဲတော့ဒီတမန်တော်ဝတ္ထုအခန်းကြီး၄ပြီးရင်ကြည်တော်တကူနဲ့သူတို့တတ်သိခံတယ်တော့အမအများကြီးပဲပေါ့နော်နမိတ်လက္ခဏာတွေအများကြီးပဲရေးထားပါတယ်နောက်ပိုင်းမှာဖြစ်တဲ့အရာတွေကျွန်တော်တမန်တော်ဝတ္ထုကတော်တော်စိတ်ဝင်စားဖို့ကောင်းတယ်ခရစ်ယာန်ကျမ်းပြီးရင်ကျွန်တော်တမန်တော်ဝတ္ထုသွားပါပါနော်အခုတော့ဟိုဟာကြည့်အောင်လေကျွန်တော်တို့နောက်တယောက်ဘယ်သူဖတ်မှာလဲဝင်းဝင်းမေတာဝင်းဝင်းဒါရေချာခါဂျစ်တဲ့အငယ်ကိုကနေစတဲ့ယေရှုခရစ်ရဲ့ခြေတော်ခါမှာဆ ாய் ရဲနိုင်ငံတော်ကို၎င်းတိခါတော်မူခြင်းကို၎င်း
Tero ne atu sasaro apo afa tero ako ngayo hari karake enu kapa ni yeshu kwe tete karong cha cha pamo jo mani ya seru tike pyan ne na kwenye ro ko kaya yue tabo kaya ata kero tabo kaya ata kero ngana na niro ata ji ko cha yi niro ache muka kiri niro ayako sa sao na yi ta yue ipe no sumu ya na myo ပြာကံတို့တော်ရံမျိုးသာတိမျိုးပြရတိလာမျိုးလောတိကျိုးနဲ့ရှိတော့အတေတော့ခဏပတ်ဟာတို့ပြိမဲ့တော်မှုဆိုတဲ့ဒီရောကျွန်မတော်ဝိတုအခန်းကြီး၄မှာဝိညာဉ်တော်နောက်တစ်ခါသွန်းလောင်းနေကြီးစွာသောတကူခံအခန်းကြီး၅လေးရောက်လေရောက်ကိုအခန်းငယ်၅မှာပေသူကလမ်း၌ရှောက်သွားဆိုအနာဆွဲတော်သူတို့တွင်တယောက်ယောက်ကိုသူ၏အရေးအနှံမှုစေခြင်းကအဲ့တော့ဂျူးတွေပါဒီလိုခေါ်လာဆိုအကြောင်းရှိတယ် လူတယောက်ရဲ့ဘိတ်တိတ်ချင်းဂျူးတွေကနားလဲပြီးသားပါတော့လူတယောက်ရဲ့ဘိတ်တိတ်ချင်းတကူကသူ့ရဲ့အရေးအကြီးရောက်တယ်သူ၃နဲ့အဝတ်တွေပေါ်လာတယ်အချီရောက်တယ်ဆိုတော့ဒါဂျူးတွေကနားလဲအဲ့ဒါမလို့သူ့အရေးကိုလွှမ်းမိုးစီဖို့ခေါ်လာတယ်အနန္တတကူရှင်အရေးဆိုတာအကျမ်းစာမှာအများကြီးအဓိပ္ပာယ်ရှိတယ်နောက်သင်မင်းရဲ့အရေးဆိုတာလည်းအဓိပ္ပာယ်ရှိတယ်အနောက်မှကျွန်တော်ပြောမယ်အဲ့တော့ထိုလ
ားတဲ့အရာเนาะဖတ်သွားတဲ့အရာဘာလဲဆိုရင်အဲ့တော့ဒါယောဟန်အကြောင်းပဲယောဟန်အသက်ကြီးသွားပြီသူချုပ်ထားခြင်းခံရတယ်ပတ်မုတ်ကျုံးမှာသူ့ကိုချုပ်ထားတယ်အကုန်ချုပ်ထားတယ်သက်သက်တကျုံးပေါ့เนาะသူ့ကိုဖမ်းထားတယ်အဲ့တော့အဲ့ဖမ်းထားတဲ့အချိန်မှာသူဘာမှလည်းသွားလို့ဘာမှလုပ်လို့အရင်ကလို့ဧဝံဂေလိခေါ်လို့မရတော့အဲ့အချိန်မှာပါဆိုသခင်ဖျားနေ့မှာရောက်တဲ့အချိန်မှာတဲ့เนาะအဲ့တော့ပတ်မုတ်ကျုံးဆိုတာဒီမြေထဲပင်လယ်မှာရှိရသွားဒီနေ့ဆိုလူတွေသွားလဲကြတာပေါ့เนาะအဲ့နေရာသူကပါဆိုဝိညာဉ်တော်ခံရတယ်ကြည့်အောင်တချို့ဆရာကြီးတရားဟောတယ်ကေဒီနေရောက်ရင်တန်ရှင်တော်ဝိညာဉ်တော်ရပြီသားဘာလို့ထပ်ခံရဖို့တောင်းမလို့လဲမဟုတ်ဘူးကျားသာအချိန်ချင်းခံခြင်းပြောတယ်ယောဟန်20မှာယောဟန်ခံတယ်တမန်တော်2မှာလည်းခံတယ်တမန်တော်4မှာလည်းခံတယ်ဗျာဒိတ်1မှာလည်းဝိညာဉ်တော်ခံရပြီတပိုးခေရလို့သူ့အနောက်မှာအတန်ကြားဒီတစ်ခါသူဝိညာဉ်တော်ခံရတာဒီအသင်းတော်ခုနပါးကိုစာရေးဖို့ဖြစ်တယ်နောက်ထပ်ကြံချက်တစ်ခုကိုညီလေးဝေယံဖတ်ပါနော်ဟိုဂျာရီချန်4မှာဟိုမြင်မြန်လေးပဲသွားလိုက်တော့မှာအချိန်ကကျော်တယ်ဘုနောမငါကြည့်လေကောင်းငွေနဲ့တကားဖွင့်တာကြည့်ရှုပ်တော့ကြောက်တော့တန်ဟူကအီရတုတက်တော့နောင်ကလာနဲ့ဖျက်ရမိအရာတို့ငါပြမိဟုငါနှစ်ပြောလက်ရှိတော့တဘောခါရကဲတော့ဒီလေဤဒုက္ခဝိညာဉ်တော်ငါဒီချက်ချင်းခံရရင်ကောင်းငွေဘုံကပလင်တစ်ခုတည်လျက်ရှိပလင်ဘုံမှာထိုင်ဟုတ်တယ်အဲ့တော့နောက်တစ်ခါကျတော့ဒီအသင်းတော်ခုနပါးကိုအခန်းကြီး2နဲ့အခန်းငယ်အခန်းကြီး3မှာ prophet ပြုတယ်ပြီးတော့အခန်းကြီး၄ကနေစပြီးကောင်းငွေအကြောင်းလာတော့မယ်။နော်ကောင်းငွေအကြောင်းလာမယ်ဆိုတော့သူကြည့်ရချင်းမှာကောင်းငွေတကားဖွင့်ထားတာကိုသူသွားတွေ့တယ်။ကျန်းစာမှာကောင်းငွေဖွင့်တဲ့အချိန်တွေအများကြီးရှိတယ်ဖတ်ကြည့်ပါစိတ်ဝင်စားဖို့ကောင်းတယ်။ကောင်းငွေဖွင့်ထားတယ်ရှေးဦးစွာကြားတဲ့အတံကအီအရက်တို့တက်လို့ရတယ်။ကြော။နောက်ကာလာလိုက်ဖြစ်မိအရာတို့ပြမယ်လို့သူနဲ့ပြောလဲရှိတော့တပိုးကြရလို့မိရဲ့ထို့အခါဝိညာဉ်တော်ငါသည်ချက်ချင်းခံရပြန်တယ်တွေ့လား။ဝိညာဉ်တော်အချိန်ချင်းခံရတာ။အဲ့ဒါမို့လို့ကျွန်တော်တို့ကဝိညာဉ်တော်ကိုအချိန်ချင်းခံဖို့ဆုတောင်းဖို့လိုတယ်။အထူးသဖြင့်ဒီပင်ဒီကုတ်ပြီကာလာမှာကျွန်တော်တို့ဆုတောင်းဖို့လိုတယ်။ပင်ဒီကုတ်တွေကာလာမှာအထူးသဖြင့်တော့ကျွန်တော်မပြောချင်ပါဘူး။ဆရာဘက်ကလည်းပြောတယ်။နော်ဟိုပင်ဒီကုတ်တွေကတော့ထူးခြားတယ်ဒီနေ့တော့ဘာပဲပြောပြောကျွန်တော်တို့တစ်နှစ်ပတ်လုံးကျွန်တော်တို့ကတကယ်ဝိညာဉ်တော်တကယ်စာငတ်ဖို့လိုတယ်။အဲ့တော့ဒီတစ်ခါဝိညာဉ်တော်ခံရတဲ့အချိန်မှာသူကောင်းငွေကိုတတ်တယ်။ကောင်းငွေအရာတွေကိုသူသိတယ်။နောက်ထပ်ကြံချက်တွေအများကြီးရှိပါသေးတယ်။ဒါပေမဲ့ကျွန်တော်တို့မသွားတော့ဘူး။ကျွန်တော်ညီကုန်းချုပ်တော့မယ်။အဲ့တော့ညီကုန်းချုပ်ကန်ဒီမှာကျွန်တော်ဘာပြောမလဲဆိုရင်ကျွန်တော်ဘာပြောချင်တာလဲဆိုရင်ခဏလေးတန်ရှင်သောဝိညာဉ်တော်ကိုဘယ်လိုလက်ခံကျွန်တော်တို့လူဘက်ကနေဘယ်လိုလက်ခံအဲ့တော့ဒီလိုပေးခြင်းကိုဘယ်လိုခံယူသလဲဘယ်လိုခံယူသလဲဆိုတော့နံပါတ်1လက်တင်ခြင်းဟောအဲ့ဒါလက်တင်ခြင်းလက်တင်တာအရင်ရေးချက်တမန်တော်89ဒါဖတ်ပြီးသွားပြီကျွန်တော်တို့ဟိုဒီဝိညာဉ်တော်တက်ရောက်ခြင်း lesson 1မှာအပိုင်း1မှာ part 1မှာကျွန်တော်သင်ခဲ့တော့ပေသရုနဲ့ယောဟန်နေရာဂျေရုဆလင်ကနေပဲသွားဆိုရှမာရိမြို့ကိုသွားတယ်ရှမာရိမြို့မှာသွားတယ်အဲ့မြို့မှာရှိတဲ့ယုံကြည်သူတွေကကယ်တင်ခြင်းရောက်ပြီးသွားပြီဒီနေ့ချင်းခံပြီးသွားပြီဒါပေမဲ့ဝိညာဉ်တော်လည်းအထင်းမှာကျင်းဖို့ပြီးသွားပြီဒါပေမဲ့ဝိညာဉ်တော်အပေါ်ကနေမတက်ရောက်သေးဘူးတကူနဲ့သောနာလို့အဲ့တော့ဘာလဲဆိုပေသရုနဲ့ယောဟန်တွေကလက်တင်တဲ့အချိန်မှာဝိညာဉ်တော်ကိုခံရတယ်အဲ့တော့ဆုတောင်းပြီးတော့လက်တင်ဟောတော့မဝိညာဉ်တော်ကိုခံရတယ်နောက်တမန်တော်ဝတ္ထုအခန်းကြီး19အခန်းငယ်1နဲ့6လေအဲ့တော့ဖတ်ပြီးသားမလို့ကျွန်တော်ပြန်မပြောတော့ဘူး part 1မှာပါတယ်အဲ့ဒါကြောင့်ပါဆိုအေဖက်မြို့မှာတမန်တော်ရှင်ဘောလူကတပည့်တော်12ယောက်သောနာလို့ပဲတပည့်တော်12ယောက်ပြောင်းလဲပြီးသားလူတွေ12ယောက်အဲ့လူတွေပေါ်မှာလက်တင်တဲ့အချိန်မှာဝိညာဉ်တော်ခံရတယ်။ဟောလက်တင်ခြင်းအပြင်ဝိညာဉ်တော်ခံရတယ်။အဲ့လိုဘိတ်သိမ်းခြင်းရှိတဲ့ဆရာကြီးစီကနေလက်တင်ခြင်းအရေးကြီးတယ်။နောက်ပြီးရင်နံပါတ်1လေမှုတ်ခြင်းဒါဖတ်ပြီးသားဆိုပြန်မဖတ်တော့ယောဟန်20:20။တ
တခါတလေကျရင်ဆူတောင်းတဲ့ဆရာတွေကိုဖျားရှင်ဝိညာဉ်တော်လေမှုတ်ခိုင်းတာရှိတယ်။အဲမို့တချို့ဆရာတွေဆူတောင်းရင်လေမှုတ်တာရှိတယ်။အဲ့ကျရင်ဝိညာဉ်တော်တက်ရောက်တယ်။အကင်ယေရှုကလေမှုတ်ပြီးတော့ဝိညာဉ်တော်ကိုခံပါဆိုပြီးပြောတယ်။နံပါတ်3ဆူတောင်းခြင်းတမန်တော်ဝိတုအခန်းကြီး8အခန်းငယ်15အဲ့တော့ဘာလဲဆိုဆူတောင်းတဲ့အချိန်မှာဝိညာဉ်တော်ကိုခံရတယ်ဆိုတာရှိတယ်။ယောဟန်လည်းဆုံးနာလိုပဲသူခံရတယ်။ဆူတောင်းပြီးမှလည်းနော်ဆူတောင်းခြင်းအဖြစ်ကျမ်းစာမှာဥပမာပေးမယ်ဆိုအများကြီးပဲ။နံပါတ်4ဟောပြောခြင်းဒါတမန်တော်ဝိတု30အခန်းငယ်44နဲ့45နောက်ပြီးတမန်တော်ဝိတုအခန်းကြီး71အခန်းငယ်15နဲ့16ဒါဆရာဘတ်ကပြောပြီးသားအဲ့ဒါဘာလဲဆိုရင်စီဇေရီးယားမှာဘာလဲကဲသရီမြို့မှာကဲသရီဆိုရယ်စီဇေရီးယားဆိုတာစီဇာလေရောမအီဂရစ်စီဇာကိုအစွဲပြုပြီးတော့အဲ့မြို့နာမည်ပေးရတာစီဇေရီးယားဆိုတာเนาะအဲ့တော့အဲ့စီဇေရီးယားမြို့မှာကဲသရီမြို့မှာအာသူကဒီအီတလီတက်မှုအီတလီယန်ပေါ့နော်အလူဖြူတွေလာပြီအဲအီတလီယန်တက်မှုကောနီလီရဲ့အိမ်မှာနှုတ်ကပတ်တော်ဟောနေဟောတဲ့အချိန်မှာဝင်ကျင်တော်တက်ရောက်လာနော်အဲ့ဒါပြောတာဝင်ကျင်တော်ကအဲ့လိုအချိန်မှာလဲတက်ရောက်တတ်တယ်နောက်ထပ်ဘယ်လိုအချိန်မှာတက်ရောက်တတ်တယ်လဲဆိုရင်နံပါတ်5စီလောင်းခြင်းနော်အဲ့ဒါကိုဓမ္မရာဆိုရင်ပထမစာဆောင်အခန်းကြီး16အခန်းငယ်73အမှတစ်ချက်ကြည့်မယ်เนาะအဲ့ဒါကိုတရားကိုဘယ်သူကဖတ်ပြီးမလဲဆိုရင်ကျွန်တော်နောက်ထပ်5မိနစ်လောက်အတွင်ပြီးကြမှာပါเนาะကျွန်တော်အားလုံးအောင်လဲအားနာနန်စားဖတ်လို့အဆင်ပြေမလားမသိဘူးစရပ်နန်စားဒီဓမ္မဆိုရင်ပထမစာဆောင်အခန်းကြီး16အခန်းငယ်73ရှင်မာကုအခန်းကြီး6အခန်းငယ်73ရှင်မာကုအခန်းကြီး6အခန်းငယ်73နှင်းနေဒီဝင်ကျေးဇူးပြုဖတ်ပေးပါဖြင့်ရှင်ယာကုတ်အခန်းကြီး5အခန်းငယ်14ရနေ16ရှင်ယာကုတ်အခန်းကြီး5အခန်းငယ်14ရနေ16ကိုအာဘယ်သူဖတ်မလဲဆိုလို့ရှိရင်အမနုမွားဖတ်ပေးပါနော်ဆရာမနုမွားဆရာမနုမွားကဆရာကုတ်အခန်းကြီး9အခန်းငယ်14ကနေ16เนาะအခုအရင်ဆုံးဖတ်ရအောင်တယောက်ဖတ်ရအောင်ဓမ္မဆိုရင်ပထမအစဆောင်ကဒါဝိဇလန်ဓမ္မရာဆိုရင်ပထမအစဆောင်အခန်းကြီး16အခန်းငယ်73ရှမွေလာဒီလဲစီဘူးကိုယူ၍သူဤအကိုစုထဲမှာသူ့ကိုပိတ်သိပ်ပေး၏ထိုနေ့မှစ၍သာဝရဖျားဤဝိညာဉ်တော်သည်ဒါဝိအပေါ်မှာတက်ရောက်လေဤရှမွေလာဒီထ၍ရာမမျိုးတို့ယာမမျိုးတို့ပြန်သွား၏မြမာကျမ်းစာအုပ်ကတော့စီဘူးလို့ရှိတယ်ဒါသာစကားပြေလောက်လိုက်တာတကယ်တော့အဲဂျိုဟွန်အင်္ဂလိပ်လိုဟွန်လို့ရှိတယ်မူရင်းလိုကလည်းဂျိုပဲအဲဂျိုဘူးလို့သုံးတာပေါ့ဂျိုထဲမှာစီရီထည့်တာတိုးဂျိုလေအဲတိုးဂျိုစီအိုဒီလိုလောင်းလိုက်တာရွှဲနေအောင်လောင်းလိုက်တယ်အဲ့တော့ဒါဝိအပေါ်မှာစီလောင်းလိုက်တဲ့အချိန်မှာတန်ရှင်သောဝိညာဉ်တော်ကတက်ရောက်တယ်အဲမှာကျွန်တော်တို့ဖျားရဲ့လူတွေဒီစီအိုသုံးတတ်ဖို့လိုတယ်အဲ့ဒါကိုကျွန်တော်ပြောမယ်နော်အော်ဖျားရှင်ကဒီရာဝတ္ထုတွေကိုသုံးတယ်ရောဝတ္ထုတွေဒီနီလန်းတွေကိုဖျားသုံးတယ်အော်နောက်တစ်ယောက်ဖတ်ပေးပါနော်မာကုဆရာမချလိုက်လို့မာကု63နော်ဟုတ်တယ်အဲ့ဒါဘာသူလဲနင်းနေဂျီဝင်မှာဟုတ်တယ်နင်းနေဂျီဝင်ဖတ်ပေးပါနတ်ဆိုးများကိုနှင်ထုတ်ကြ၏မကြမ်းမမသောသူများတို့ကိုစီးနှင်လူတွေအနာကိုငြိမ်းချကြ၏အဲ့တော့ခရစ်တော်ရဲ့တမန်တော်တွေဘာလုပ်လဲဆိုရင်အမှတွေ့ရခရစ်တော်နဲ့အတူအမှုတော်ဆောင်တဲ့ချိန်မှာစီရလူးပြီးတော့အနာငြိမ်းခြင်းနေ။ဆရာမနှုတ်မော်ကြီးဖတ်ပေးပါဦး။ဝိညာဉ်တော်တကူတက်ရောက်လာဖို့လေ။စီလူးခြင်း။နာတော်တူရှိလို့တင်းအုပ်တို့ကိုပေါ်ရသူတို့ဒီသခင်ဘုရား၏နာမတော်ကိုအမိပြုတဲ့ဒီနာကိုစီနစ်လူးလို့သူ့အပေါ်မှာဆုတောင်းကြစေ။ထို့တို့ပြုလင်ရင်းချစ်ခြင်း၏ပထမဤဒီနာကိုကယ်ဆယ်၍သခင်ဘုရားသည်သူ့ကိုဖျက်ညှောက်စေတော်မူသည်။ဒီအဖြစ်ပြုမိတော့လေသူအဖြစ်ကိုလွတ်တော်မူပြီးအချင်းချင်းပြောင်းနေပြောက်ကိုအဖြစ်ကိုပေါ်ပြတ်တောင်းမှန်ကြလို့ချမ်းသာရမည်အကြောင်းအချင်းချင်းတို့အဖို့ဆုတောင်းကြတော့ဒီတော်ကောင်းဆုတောင်းပြီးအရှိန်ကြီးသောပထနာကြီးအလုံးစုံပါ၏စိတ်နှလုံးမကောင်းစားရင်အရေးအမှကောင်းစားပြီးကြမ်းမှာဘူးဆိုတာမဖြစ်နိုင်ဘူးနော်ယောဟန်ကဩဝါဒစာတတိယဆောင်မှာပါတယ်တခါလေယုံကြည်သူဖြစ်ပေမဲ့တခါလေစိတ်နှလုံးနဲ့မှမကောင်းစားတဲ့အချိန်တွေရှိတယ်အပြစ်တွေပြုမိတဲ့အချိန်တွေရှိတယ်လူတွေကိုခွင့်မလွတ်တဲ့အချိန်တွေရှိတယ်အဲ့ကြောင့်ခန္ဓာကိုယ်ကျန်းမာရေးထိခိုက်လာအောင်အဲ့လိုအချိန်ရလို့ရှိရင်သင်းအုပ်တွေကိုခေါ်ပါတဲ့နော်အဲ့တော့သင်းအုပ်တွေကိုခေါ်ပါအဲ့တော့သင်းအုပ်တွေကလည်းပါဆိုစီလူပြီးဆူတောင်းပေးရမယ်နော်အဲ့အချိန်ရလို့ရှိရင်အနာငြိမ့်မယ်အပြစ်လွတ်မိရင်လည်းအပြစ်ကိုလွတ်မယ်ယုံကြည်ခြင်းရဲ့ပထနာအထူးတူကိုကဲဆဲမယ်အဲ့တော့တစ်ဖက်မှာဆရာဘာပြောသလိုနှုတ်ကပတ်တော်စီလွတ်တယ်တစ်ဖက်မှာဝိညာဉ်တော်ကိုပုံဆောင်တဲ့စီလောင်းခြင်းပေါ့နော်ဝိညာဉ်တော်အိတ်စီကနေเนาะတမန်တော်ရှင်ဘောလူဆိုသူသုံးတဲ့ပေါ်ဝါတွေကပန်းတွေကနေလူတွေအနာကြီးနတ်ဆိုးတွေပါထွက်တာဆေဟိုကလေဆရာတီဗီဂျောရှွာဆိုဟိုးအရင်တော့ကလေဖျားပြောတော့ the fruit of the womb conference လုပ်တယ်အဲ့ဒါပါလဲဆိုတော့
သားသမီးမရတဲ့အမျိုးသမီးတွေအတွက်တည်တံကွန်ဖရင့်အမကဘာနိုင်ငံအသီးသီးပေါ့သူတပြက်အာဖရိကအမျိုးသမီးတွေလာတက်ကြတာသူကဘာလဲဆိုပေါ်ဝါလိုဟာတခုပေးလိုက်တယ်အဲ့ဒါလူတွေကယူပြီးတော့လေဟာဒက်လိုက်သလိုဖြစ်ပြီးအမျိုးသမီးတွေလေတယောက်ကယူနောက်တယောက်လက်ဆက်ငါဒက်လိုက်ဆိုပြီးပြစ်တယ်လဲဘာလဲဘာလဲလဲပေါ့နော်စစချင်းတော့အဲ့အဲ့ကွန်ဖရင့်စီလေပြီးလဲပြီးတော့နောက်နေ့လဲကြတော့နောက်တစ်ခါ
ော့ကျွန်တော်ပြောပြနေတာပါဆိုဖျားရှင်အဝတ်တွေကိုလည်းသုံးတတ်တယ်စီတွေကိုသုံးတတ်တယ်ဒါကိုကျွန်တော်တို့ကနားလေပြီးကျွန်တော်ကသင်ယူပါမယ်ဟမ်အာနောက်ပြီးလို့ရှိရင်အာစီလောင်းခြင်းပြီးရင်ဝိဝတ်လုံတင်ခြင်းဝိယုံတင်တာဝိယုံတင်ခြင်းအပြင်ဝင်ကျွန်တော်တတ်ရောက်တယ်နံပါတ်ဘယ်လောက်လဲအဲ့ဒါကြတော့နံပါတ်ဘယ်လောက်ဖြစ်သွားပြီလဲဝိယုံတင်ခြင်း6နံပါတ်6เนาะအဲ့ဒါဓမ္မရာဆိုရင်တတိယစာဆောင်အခန်းကြီး19အခန်းငယ်19ကနေ21ဟိုဓမ္မဆိုရင်တတိယစာဆောင်အခန်းကြီး19အခန်းငယ်19ကနေ21ကိုဆ iam gloria ယေရှုပြုရဖတ်ပေးပါလို့နောက်ပြီးရင်ဓမ္မရာဆိုရင်သရုပ်ဒစာဆောင်အခန်းကြီး1အခန်းငယ်73နဲ့75ကိုမဖတ်တော့ဘူးရေမှတ်ဖို့ကျွန်တော်ပြောတာအဲ့ဒါဆောနာအီလီယာနဲ့အီလီရှဲမှာအီလီယာရဲ့ဝတ်လုံကအီလီရှဲပေါ်မှာကြာလာတာလေကောင်းငင်ပေါ်မှာလီပွေနဲ့တက်တဲ့အချိန်မှာအဲ့ဒီဝတ်လုံနဲ့အဲ့ဒီဝတ်လုံအကြောင်းအဲ့ဒါလေးကိုတစ်ချက်မှတ်ထားစေချင်ဓမ္မဆိုရင်သရုပ်ဒစာဆောင်အခန်းကြီး1အခန်းငယ်73ကနေ75နောက်တစ်ခုကြတော့ဖတ်မယ်အဲ့ဒါအရေးကြီးတယ်နော်အဲ့ဒါဖတ်ရမယ်ကျမဣဗွန်ယေရှုကြီးကိုဖတ်ပေးပါအဲ့ဒါတိမောသေဒုတိယဆောင်အခန်းကြီး4အခန်းငယ်73တိမောသေဒုတိယဆောင်အခန်းကြီး4အခန်းငယ်73နောက်တစ်ခုကအရေးကြီးတယ်အဲ့ဒါဖတ်ရမယ်အဲ့ဒါဆရာမဆလီဗန်ရန်ဖတ်ပေးပါနော်ရှိတယ်ဆိုရင်တမန်တော်ဝိတုအခန်းကြီး19အခန်းငယ်12တမန်တော်19 12တော့ဖတ်ကြည့်ပါအောင်ဗာပြောလဲလို့ပထမတရားဘာလို့လဲอ๋อเฉยๆก็ตั้วให้จูอานาโลปัจจัยอ๋ออย่างส่วนตัตติยะสัพที่19ขั้นแก่19มา21โทยะมะเอลียะที่ตั้วปี้ลิงนัวงายิงายินโดนิเลทุนเลยนอกซงนัวยิน၌โกไดไลต้อชาพัตตาเอลิเชโกတွေ့อยู่อนา၌ชอกสินတွင်มิมิวุฒลงโกตุอปอมาตินลิอิเอลิเชที่นัวโดโกปิดท้าอยู่အေလိယနောက်သို့လိုက်လျက်အကျွန်ုပ်သည်မိဘကိုနမ်းပရစေသို့ပြီးမှကိုရောနောက်သို့လိုက်ပါမည်ဟုအခွင့်တောင်းလျင်အေလိယကပြန်သွားလော့ငါသည်တင်၌အဘယ်သို့ပြုပြီသည်ဟုဆိုသောအေလိရှဲသည်ပြန်သွား၍နွားတခြင်းကိုတက်ပြီးမှနွားသားကိုလဲထွန်သောတစားနှင့်ပြုတ်၍လူများတို့အားကျွေးလေ၏သို့ပြီးမှထ၍အေလိယနောက်သို့လိုက်လျက်လက်ထောက်ဖြစ်လေ၏အော်ပြောရမယ်ဆိုလို့ရှိရင်အီလီရှဲကလဲထွန်းနေတယ်အီလီယာအနားမှာရှောက်သွားချင်မှာသူ့ရဲ့ဝတ်လုံကိုအီလီရှဲဘက်မှာတင်လိုက်တယ်အဲ့ဒါဝင်းနေတော့တက်ရဘူးအဲ့ဒါဘိတ်သိချင်းရဲ့ညရာမာတွေနားလေဒီနေ့ဆိုရင်တိတ်ခတင်းတဲ့အခန်းသားတွေမှာလေဝတ်လုံလေဒီမှာရှိရပေါ်တော့တင်တယ်ဆိုတော့အဲ့ဒါပုံဆောင်ချက်လို့ဖြစ်နေပြီတော့ပုံဆောင်ချက်တဲ့တကယ်ဝင်းနေတော့တကူအမှတက်ရောက်ဖို့လို့ဆီယမ်ပက်ထရီရှာကင်းတို့ဆို Women on the Frontline Conference တနေ့တခါလုပ်ရင်လေသူတို့တကဘာလုံးမှာအမျိုးသမီးမှုတော်ဆောင်တွေသာသနာပြုတွေရှိရသူတို့အမျိုးသားတွေနဲ့သာသနာပြုတဲ့သူတွေပေါ့နော်အာဖရိကပါအဲ့ကနေပြန်လာအော်ဒီ conference မှာပြန်ဆောင်တဲ့အချိန်မှာတခါလေတိတ်ခတယ်တိတ်ခတင်တဲ့အချိန်မှာအဲ့လိုပဲဝတ်လုံနေပါတယ်တင်ပိတ်သိတကူတက်ရောက်လာပြီးသူတို့ဆိုစင်နေပေါ်မှာကိုပြစ်လဲတာအော်ဓာတ်တွေလိုက်ဆိုပြီးအဲ့ဝဉဉတကူရပြီးပြန်သွားတဲ့အချိန်မှာအာဖရိကမှာသာရွေးသာသနာတွေအောင်မြင်တယ်နမိတ်လက္ခဏာတွေသာပြီးဖြစ်တယ်ဟိုတူရန်တိုနိုးထားမှုလည်းအဲ့ဒီအတိုင်းပဲအခုဒီပုံစံပြောရတာအီလီယာအီလီရှဲပေါ်မှာဝတ်လုံတင်လိုက်တယ်ဟောအဲ့ဒါ तू ကအရန်ပျော်တယ်အဲ့မှာပြန်ပြီးသူမိဘကိုနှုတ်ဆက်ပြီးတော့တခါလေ तू ကနှုတ်ဆက်ပြီးအီလီယာနာကိုလိုက်တယ်နှုတ်ဆက်ပြီးဘာလုပ်ပလိုက်လဲဆိုရင်ยากินิกุลบไล่เนาะอะนัวออยู่ပြီးတော့มาအကုန်ဟိုပြုတ်တယ်ဆိုတော့ยากินิกุลတော့မဟုတ်ဘောยากินิกุลဆိုတာกินซ่าကျွန်တော်ซ่าနေတာဟာပြောနေอ่ะအမဲသားกินအဲ့တော့ပြုတ်လိုက်တယ်အဲ့တော့ပြုတ်လိုက်တယ်အမဲဥပြုတ်ဘောเนาะအဲ့တော့ပြုတ်လိုက်ပြီးတော့มาအကုန်လုံးကျွေးပြီးတော့เอเลียนาကိုไล่တယ်เนาะတကယ်ချမ်းသာတယ်เอเลียเชียเอเลียนาကိုไล่တယ်ဆိုတော့အဖိုးကကြီးရယ်เนาะအသက်တောင်ရင်းရတာအရောက်ไล่တယ်အဲ့ဒါဘိတ်ဘိတ်ချင်းကိုအလိုဝဲတာဟိုနောက်တစ်ခုဖတ်ရအောင်နောက်တစ်ယောက်เนาะဓမ္မဆိုသရုပ်ဒဆောင်မှာကြောင့်အီလီယာတက်သွားတော့သူ့ဝတ်လုံကျလာတာပါ။နော်ဆ iam အီဗွန်လည်းရောက်သွားပြီ။တိမောသေမှာ။တိမောသေဒုတိယဆောင်ခန်းကြီး၄ငယ်73တယောမျိုးတွင်ကာပုလက်၌ငါထားခဲ့သောဝတ်လုံကို၎င်းစာဆောင်ကို၎င်းအထူးသဖြင့်တရေစာကို၎င်းပင်ပြီးလာတော့ခါယူခဲ့လို့အေးစာဆောင်နဲ့တရေစာတွေအရေးကြီးတယ်။သူကကျန်းနေရေးတာအရင်ဆရာကြီးဥဒတန်လည်းမြန်မာလူကျမ်းစာဘာသာပြန်တော့လေဥအင်းလေအခုဆရာမဟိုဟာတို့ရဲ့ဘာလဲဆရာမတန်တန်အေးတို့နောက်ပြီးဆရာဥတင်မောင်ထွန်းတို့ရဲ့
โอမျိုးယိုးဘယ်နဲ့ဆက်လဲခုနဆက်လားဆရာဦးတမောင်ထွန်းတို့ဘက်ကနေရှိရင်ဆရာမတန်းရေးဘယ်နဲ့ဆက်လဲမသိတော့เนาะကျွန်တော်ရှစ်ဆက်လားဘယ်လိုလဲတော့မသိအဲ့တော့အဲ့မှာဥယင်းဆိုရင် तू ကဆရာဦးတန်းထောင်ကြနေတော့ရေးတော့ခေါင်းထဲမှာဖွက်ပြီးရေးရတာအဲ့ထောင်ရှင်းတော့အဲ့ခေါင်းเนี่ยပြစ်ပလိုက်ကောအဲ့ထောင်ကနေပြန်လွတ်လာတော့အဲ့အမိုက်ကြီးထောင်ကအမိုက်ကြီးပြင်းနေတယ်မှာသွားရှာတော့မတွေ့တော့ तू အရန်စိတ်ပြတ်သွားတာအဲ့မဲ့ဥယင်းကဘာလုပ်ထားဆိုတော့ तू တပည့်ကအဲ့ခေါင်းကိုပြန်ပြီးတော့ဟိုယူပြီးတော့ဖတ်ထားပြီးတင်းနာပေးတာအဲ့တော့ဥယင်းကခရစ်တော်ကိုလက်မခံသေးဘူးဟိုဒါမဲ့ तू ကလေးလာတယ်အရန်တင်ယူရတဲ့အချိန်ပါနော်တင်ယူရတဲ့အချိန်နှုတ်ကပတ်တော်ကိုချစ်မြတ်နိုးတာဒီနေ့ तू အမျိုးတွေကမြန်မာနိုင်ငံမှာဟိုအသီးသီးပဲဂိုင်းကနာအသီးသီးမှာဟိုကျွန်တော်ဆရာဦးညွန့်လာတော့ဟိုအရင် American ကျွန်တော်သွားတော့ American ပြည်တော်ဆိုတာဆရာအာဥရကီလာရောနောက်ပြီးရင်ဆရာဦးဇင်လာရောဘယ်ဘဲတော့တော့အာကျွန်တော်ဆရာဦးညွန့်လာရဲ့သားပေါ့နော်ဆရာဘယ်သူလဲတော့ကျွန်တော်မပြောရအောင်ပါပြောကျွန်တော်ဘယ်ဘဲတော့တော့လို့ဟိုဂျိုင်းလုံးသွားလဲဆရာမတန်တန်ကြီးလို့ဆရာတို့အမျိုးရင်းနဲ့မလွတ်ဘူးလို့ပြောတော့အာသူကသဘောကျရှိကျွန်တော်အမျိုးရင်းနဲ့မလွတ်ဘူးဟုတ်လားဘုရားရှင်အသုံးပြုတာကိုပြောချင်တာပါနော်ကျွန်တော်ပြောပြရင်မြန်မာနိုင်ငံရဲ့ဝင်ရှင်တုတ်ကပတ်တော်ကိုမျက်နှိုးတဲ့ဟာအဲ့တော့တမန်တော်ရှင်မောလူတို့ကလည်းဒီစာလိတ်တွေအရေးကြီးတယ်နောက်ထပ်ပါအရေးကြီးလဲဆိုတော့ဝတ်လုံကလည်းအရေးကြီးတယ်ဟုတ်ရဲ့လား तू ဘိတ်သိပ်ပြီးတော့မှ तू ထားခဲ့တဲ့ဝတ်လုံရှိတယ်အဲ့ဝတ်လုံကိုပြန်ယူလာခိုင်းတာအော်လူတယောက်ကိုဘိတ်သိပ်ပြီးပေးလိုက်တဲ့ဝတ်လုံပေါ့နော်အဲ့ဝတ်လုံအရန်ရေးကြည့်တယ်နော်နောက်ထပ်ကြံကြက်တစ်ခုဖတ်ပေးပါဦးဘယ်သူလဲလဲမသိဘူးဘယ်သူလဲအဆမဟောဘူးဟွာဆမဆလီမာယဟုတ်တယ်ဆမဆလီမာယမရှိဘူးလားဟာလေအဲ့ဆိုတယောက်လောက်ဖတ်ပေးပါဆရာသုံးလူပဲဖတ်ပေးလိုက်ပါဆမဆလီမာယဆရာပဲဖတ်ပေးလိုက်ဆရာရေကျွန်မမိုးရွာတော့ကကောက်မချရတော့ကိုစားပြဟုတ်ကဲ့ဟုတ်ကဲ့ရတယ်ဆရာမဟိုမှာရဆရာဆုံးလူရှိရဘောလူတုံတော့ဘဝထကန်တခုခုနာယောဂရှိတော့သူတို့စီလို့ပြလိုက်ရေသူတို့ဒီနာယောဂနဲ့ကျင်းလို့ကြာနာဆိုးလို့လည်းဖတ်တော့ရှင်ဘောလူကသူသုံးတဲ့ပဝါတွေကပန်းတွေကိုအနာယောဂရှိတဲ့သူတွေစီကိုပြလိုက်တယ်ပြလိုက်တဲ့အချိန်မှာအနာယောဂတွေပျောက်တယ်နတ်ဆိုးတွေပါထွက်တယ်ဟောအဲ့ဒါကိုကျွန်တော်သုံးတာပြလို့ဝိလုံကနေလေဝิญဉ်တော်တက်ရောက်တယ်ဒိတ်ဒိတ်ချင်းစီကူးတယ်နောက်တစ်ခုကပါလဲဆိုရင်နောက်ဆုံးတစ်ခုနောက်ဆုံးတစ်ချက်နော်အဲ့ပါဆိုဝิญဉ်တော်ပြေးသွားတဲ့သူတွေနဲ့အတူရှိတာ။အဲ့ဒီအကြောင်းကိုကျွန်တော်မဖတ်တော့ဘူး။ကြံညွှန်းပေးလိုက်မယ်။ပြောပဲပြောပြရအောင်။ဓမ္မရဆိုရင်ပထမဆာဆောင်အခန်းကြီး30အခန်းငယ်30ကနေ31။ဓမ္မရဆိုရင်ပထမဆာဆောင်အခန်းကြီး30အခန်းငယ်30ကနေ31။ဒါကျွန်တော်ပြောတော့ပြောရပြီးသားရင်ကလည်းနောက်မပြောရသေးဘူး။ဓမ္မရဆိုရင်ပထမဆာဆောင်အခန်းကြီး19အခန်းငယ်18ကနေ24။တော့ဇလန်ကဘယ်လိုလဲဆိုရင်ရှမွေလာကနေရှောလူကိုဘိတ်ပေးလိုက်တယ်။ရှောလူကအိဘိဒိတ်ချင်းကိုရလဲရလဲရပြီးတဲ့အချိန်မှာသူကဣသရေလနိုင်ငံပထမအဆုံးပြင်ရင်ပေါ့လမ်းမှာပြန်တဲ့အချိန်မှာပရောဖက်တွေနဲ့သွားတွေ့တာတောင်ပေါ်ကနေဆင်းလာတဲ့တယောတွေ musical instrument တွေပေါ့နော်ဒီပတ်တာတွေကင်ပြီးတော့သူကဒီ music နဲ့ prophesy ထုတ်တာလေ prophetic sound တွေဆက်တာအဲ့အဲ့ prophet တွေနားမှာရောက်လဲရောက်တော့သူကိုယ်တိုင်အဲ့ဝိညာဉ်တော်တက်ရောက်လာပြီ prophet ပြုတ်ပေါ့သောနာမောရှိသူအသက်ကြီးသူ90လို့အဲ့တော့ဘိဒိတ်ချင်းဝိညာဉ်တော်ကဘယ်လိုလာတက်တယ်လဲဆိုနောက်ဆုံးနည်းလမ်းကပါလဲဆိုဖျားသခင်ရဲ့ဝิญဉ်တော်နဲ့ပြေးွားတဲ့သူတွေနဲ့အတူရှိခြင်းကနေဘိသိက်ခြင်းစီကူးတာကူးဆက်တယ်။နောက်တစ်ခါကျတော့ဟိုရှောလူဟာသူ့အတ္တမှာဖောက်ပြန်ကုန်တယ်နှစ်ခါဖောက်ပြန်တယ်နော်ပထမတစ်ခါကဘာလုပ်တာလဲဆိုတော့ရစ်ပူဇော်တယ်။စစ်တိုက်ခံလေးမှာရစ်ပရောဟိတ်ပဲပူဇော်မယ့်အရာကိုသူကပူဇော်လိုက်တော့ဖျားရှင်သူ့ကိုတကယ်ကိုသဘောမကျဘဲနဲ့ဘင်းရားနေဖဲ။ဒါပေမဲ့ second chance ပေးတယ်ဒုတိယအခွင့်အရေး။အဲ့ဒါဘာလဲဆိုတော့အမလက်လူမျိုးတွေနဲ့စစ်တိုက်တွေမှာရှင်းရှင်းပြတ်စီကိုင်းတယ်။သူအကုန်လုံးရှင်းရှင်းမပြတ်စီလောက်အဲ့ချန်ဆိုပြီးဖျားရှင်ကသူ့ကိုပယ်လိုက်ပြီးဒါဝိတ်ကိုရွေးလိုက်တယ်။ဒါဝိတ်ကိုသူကမနာလိုမှုတအားများလာတော့မနာလိုမှုအနှုတ်လက္ခဏာတွေက the laws of attraction ခေါ်တယ်။စိတ်နှလုံးကောင်းစားဖို့အပေါင်းလက္ခဏာပါလို့အရင်အရေးကြီးတယ်သလား။အနှုတ်လက္ခဏာဒီနတ်ဆိုးတွေကိုဆွဲဆောင်တယ်။အဲ့တော့သူ့ပေါ်မှာဝิญဉ်ဆိုးကတက်ရောက်လာတယ်။ထာဝရဘုရားထံကလာတယ်ဝิญဉ်ဆိုးလို့ပြောတယ်။ဘယ်လိုလုပ်ထာဝရဘုရားစီကနေဝิญဉ်ဆိုးလာလဲ။အဲ့တော့ဘုရားစီကနေအခွင့်ရသွားတော့ယောဘကိုဆိုလဲအဲ့လိုပဲလေ။စာရန်ကခွင့်သွားတောင်းတယ်။ခွင့်သွားတောင်းတယ်။ဘုရားကခွင့်ပြုလိုက်တော့စာရန်ကယောဘကိုတိုက်ခိုက်တယ်လို့ကိုရှောလူအတ္တတာကိုလေစာရန်ကအခွင့်တောင်းနေတာသူကစာရန်ကသူကအရန်ပါနေတယ်ကိုရောဒီလိုလုပ်တယ်စာရန်ကသူ့အခွင့်ရှာနေအမျက်မပြေဘဲနဲ့နေမဝင်စင်းနဲ့မာနကိုအခွင့်မပေးနဲ့မာနကအခွင့်ရပြီဆိုလို့ရှိရင်တော့မာနကဝิญဉ်ဇိုးကတက်ရောက်လာတာအမှရှောလူကတကယ်ကိုပိုဆိုးလာတယ်လူတက်ချင်တဲ့စိတ်တွေနဲ့ပြေးလာတယ်အော်ဒါဝိတ်ကထွက်ပြေးရတယ်သူတက်တော့ဒါဝိတ်ကထွက်ပြေးတော့ဒါဝိတ်ရှိတဲ့မြို့အထိလိုက်ခိုင်းတယ်အော်အဲ့ဇလန်းလေးကကျွန်တော်ဓမ္မရာဆိုရင်သူလူလွတ်ပြီးတော့မှလိုက်ခိုင်းတယ်ဓမ္မရာဆိုရင်ပထမဆာဆောင်အခန်းကြီး19အခန်းကြီး19မှာရှိတယ်အဲ့ဒါရှမွေလာရှိတဲ့မြို့ကိုရောက်သွားတာပေါ့နော်အခန်းငယ်18ကနေ24မှာထိုသို့တဲ့ဒါဝိတ်ပြီးပြီးရှောလူလက်မှလွတ်သဖြင့်တဲ့ဒါဝိတ်ကထွက်ပြေးရတယ်နော်အဲ့တော့ဘယ်ရောက်သွားလဲဆိုရင်ရှမွေလာရှိရာရာမမြို့ကိုရောက်တယ်နော်ရာမမြို့ပေါ့နော်ရာမမြို့
Sholu Julie, the Mia Rugo, Pianjabi, Ma, Shamuiladi, Tuari, Nayo Yamani, Tawebi, Rama Mune, Nayo Yama, Shijango, Sholua, Jare Chema, Tawego, Pansy will say, Lotte, Prophet, a pound in the Prophet, Julia, Labiami, Prophet, a pound there. Prophet, dear, do make the Ha Shibulu. Now we win ye as one show Mushibulu. Now, pay up for Biazu, did I be Romeo? Ginger, the Prophet, dear, training in Lure, Erodima, Shamuila, CNA. ပြီးရင်သွန်သင်ပေးတာကိုဘုရားမှန်တယ်ဘုရားဖျားစီရဘုရားဖျားစီရမဟုတ်အဲ့တော့ရှမွေလာစီရင်နေတယ်တမန်တို့ဒီတွေ့မြင်တမန်ဆိုတာတမန်တော်ဘုရားမဟုတ်ဘူးရှောလူစေလို့လိုက်တယ်တမန်နေဘုရားတမန်တော်တမန်မော့နော်မဆန်ကြတယ်နော်အော်စေလို့တဲ့ဘယ်လိုပြောရမလဲကိုယ်စလေပေါ့အဲ့ဒါတွေကိုတွေ့ရချင်မှာဘုရားသခင်ဝိညာဉ်တော်ဒီရှောလူဤတမန်တို့ဘုံမှာတက်ရောက်တယ်သူတို့ကလည်းပရောဖက်ပြီရှောလူလိုက်တဲ့တ
when you know the book. Told the ringo, show Luby Giant, a child will go say Louis, throw the le prophet Bujajai. That they are Jay, show Luby say Louis, told Bujai. Told Kakura and Rama Mu, Dwari, see who you are, night, she does, she rangy do yaldo, Shamuilani, Dawido, the Abemashi, the new million, Rama Mune, Nayo Yamashiva, the Chasha Lido, told Yadu Dari, Pia the king, when you know the two of my say out again. Nayo, you are down, prophet Bulia Dwali. When you know do my day, I'll be to the car, when you know Pandala, Blaugon. I mean, do a winning or Melogian. Two bombs, I have a winning or Melogian or 2 years, the kind of wood they were to chop like that. Now, when you know a wood dog would chew, Shamuila Shima told you, Prophet Bulia, a woman barbe, the Nini, the Nya, Lele and E, who John Sholu be there, Prophet Donai Padalo, who told she did. Ame? Pialu in Amyani. Come here, though, Papuro, Jesu Dene. Grow the Machinoni, go monomari, General Opawan, General Mazava. Grow attention of winning on it. General Davi B. Wanaimo, General Baga Lakanaimo Guru Mazava. When you a lady lari Guru Tembiva, Guru Lansan Ziva, when you know a Piwa Ziva. The King Shunaman is down eh. Urabaka Shata Kalababa Sotorobo Ki Shatama Hurababa City, Guruet, then Shunaw Winino, a Jishu Jala Major General Soup down eh. Guru Pia Mazava. Or Tiao Chinzi Dimo Makura Winino Kaya will let General Soup down eh. Won't you just lose a girl, be with the king? Should not manage to down the population? Amen.